ကိုဘာသာကို brand ထောင်ထားတာရှိတယ်လေအဲ brand name က Saint Studios ဖြစ်တယ်အဲ Saint Studio ကအဲ့လိုမျိုး Europe နဲ့မြန်မာ design နဲ့ရောထားတဲ့ပုံစံလိုမျိုးလေးထုတ်ထားတယ်ဆိုတော့အဲ့ဒါကကျွန်မနိုင်ငံခြားသားကိုသွားရင်အဲ့လိုမြန်မာ style ကိုလည်းပါတဲ့ဟာလည်းပြခြင်းတယ်ဒါပေမဲ့နေတိုင်းကိုအဲ့လိုမျိုး activity တွေသွားရင်ဆိုထမိန်နဲ့ဝတ်တဲ့အသိအစဉ်ပြောဆိုဒါပေမဲ့မြန်မာ style နဲ့ထက်တဲ့ဟာလေးအဲ့လိုမျိုးလေးထက်ပြခြင်းတယ်မကဒီကို2023ရစခဲ့တာကျွန်မကသူကအားပေးတာဆိုအခု until the end ကျွန်မကသူကအားပေးလို့ဆိုလာခဲ့တာဟုတ် Oh I believe that သူက social media မှာတင်နေဟာအများကြီးလည်းတင်နေသူကလုံးဝ influencer လိုပဲ inspiration ပုံစံလိုပဲဖြစ်လို့ဆိုကျွန်မကသူ့ကိုသူအရင်က post တယ်လည်းအများတန်းကြည့်ဖြစ်တယ်ဆိုကျွန်မသူ့လောက်တာဟာကကုန်ကောင်းပါလေဟုတ်အော်ဒီကူကတော်တော်နည်းပြင်ဆင်ရမယ်ဟာကိုပေါ်အဲ့ဒါကအခုကျွန်မကလည်းမစ်စင်ရဆိုစကိုသွားပဲဟာကိုဆိုဘယ်လိုမျိုးအင်ကြီးလဲစင်စင်ပေးရမှာလဲဆိုအခုကအမတီးကပြောထားတယ်အခုနေတိုင်းဝတ်တဲ့အင်ကြီးလည်းနည်းနည်းပို့ထည့်ပေးပါထည့်လိုက်ပေါ့အဲ့ဒါဆိုလည်းပို့ prepare ပြရမှာပေါ့တော့ပြန်လို့တော့ဘယ်လိုလေးပြင်ဆင်နေရလဲဆိုတော့ဘာပိုင်းလေးပြောပြီးပါအော်ဟုတ်အခုလောလောဆယ်ကျမကအင်ကြီးတွေကနည်းနည်းပြင်ဆင်နေကျမကလည်း fashion bag ကိုလည်းစိတ်ဝင်စားလို့ဆိုအဟားလည်းအခုတေးချပဲစဉ်းစားနေတယ်ဘယ်လိုမျိုးအင်ကြီးတွေဝတ်ချင်တာလဲဘယ်လိုမျိုးကိုယ့်ဘာသာကိုဘယ်လို present လုပ်ရမှာလဲအဲ့လိုမျိုးစဉ်းစားနေတယ်အခု tie ကိုလည်းသွားပြီးရင်catwalk training နဲ့သွားလုပ်ဖို့စီစဉ်လုပ်နေတယ်အခုမြန်မာနိုင်ငံမှာပဲကျွန်မက project ကလည်းလုပ်မယ်အခု sunday မှာကျွန်မက seminar လုပ်မယ်ဒီ starfish education နဲ့ collaboration တူတူလုပ်ဖို့ဟာရှိတယ်ဟုတ်ဟုတ်အခု you know ကျွန်မကကိုယ့်ဘာသာကို brand ထောင်ထားတာရှိတယ်လေအဲ brand name က saint studios ဖြစ်တယ်အဲ saint studio ကအဲ့လိုမျိုး europe နဲ့မြန်မာ design နဲ့ရောထားတဲ့ပုံစံလိုမျိုးလေးထုတ်ထားတယ်ဆိုတော့အဲ့ဒါကကျွန်မနိုင်ငံခြားသားကိုသွားရင်အဲ့လိုမြန်မာ style ကိုလည်းပါတဲ့ဟာလည်းပြခြင်းတယ်ဒါပေမဲ့နေတိုင်းကိုအဲ့လိုမျိုး activity တွေသွားရင်ဆိုထမိန်နဲ့ဝတ်တဲ့အသိအစဉ်ပြောဆိုဒါပေမဲ့မြန်မာ style နဲ့ထက်တဲ့ဟာလေးအဲ့လိုမျိုးလေးထက်ပြခြင်းတယ်အော်ကျွန်မကဝန်ထမ်းပဲဖြစ်ခြင်းတယ်မြန်မာအကောင်ဆုံးပဲစူးစမ်းပြီးရင်လုပ်ခြင်းတာပါဟုတ်ကျွန်မကလည်းမြန်မာနိုင်ငံကို crown ကိုပြန်Oh, national costume. It's still in preparation, so I'm allowed to take your lumia. A good lola zega, the national costume preparation tiga masade, the chahariga in zone, the chalo neda. So a good a chow with the yolumia. Anaja, that's a great question. I think a good maybe like catwalk, but that's very clear I believe လူတိုင်းကပြောပါတယ်ကျမအိတ်နေရင်လဲဟော camera training လုပ်ရမယ်အဲ့လို comedy လောက်ပေါ်လာအေးဟုတ်တယ် so အဲ့ဒါကရှိပါတယ်ဟုတ်အော်အဲ့ဒါကလည်းကျမဆရာအောင်ပိုင်းကကျမပြောထားတယ်ချော်လဲရင်ဆိုပိုကောင်းပါမယ်အဲ့လို့ဆိုမကြောက်တော့ဘူးအဲ့ဒါပေါ်ဆိုကျမကလမ်းလျှောက်နေ training လုပ်နေရင်ကျမအများနဲ့ချော်လဲကြာပါတယ်အဲ့ဒါဆိုနည်းနည်းပိုအော်ကျမလမ်းလျှောက်ရင်ဆိုချော်လဲနိုင်တယ်အဲ့ဒါဆိုသိမကြောက်တော့ဘူးအဲ့ဒါဆိုသေချာလဲပို့လျှောက်နိုင်တယ်လို့ပဲဖြစ်တယ်ဆိုအများကြီးချော်လဲရမယ်အခုရုံချင်မှုရှိနေပြီလား catwalk ကိုလာဟုတ်ကျမကဒီလိုမျိုး model catwalk နဲ့ဆိုယုံကြည် I believe in myself when it comes to the model catwalking ဒါပေမဲ့ဒီ miss pageant ကက there's definitely place for improvement ကျမတင်တာကအခုကျမကလည်းမြန်မာနိုင်ငံကိုလည်း represent လုပ်ဖြစ်လို့အခုကလည်းပြည်သက်တွေကိုလည်းထက် communicate လုပ်ချင်လို့ကျမကမြန်မာလိုစာကြက်ထားရတယ်အဲ့လိုလေဟုတ်ကျမက I believe that my strong suits is languages so အရာကကျမကနိုင်ငံခြားမှာရောက်ရင်ဆိုကျမတခြားမြန်မာနဲ့စကားပြောလို့ရတယ်ကိုရီးယားလိုမျိုးလည်းစကားပြောဆူဒီရှ်လည်းစကားပြောလည်း Danish it opens a lot of doors the more languages you can speak the more doors open so
I want to say thank you very much. အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ပြောချင်တာ။ကျွန်မကိုဒီလောက်အများကြီးအားပေးထားလို့အားပေါ့ကျွန်မအားတယ်လည်းအများကြီးရပါပြီ။ Miss Universe Myanmar 24ဖြစ်သွားတယ်။အဲ့ဒါကကျွန်မတယောက်တည်းပဲမလုပ်နိုင်ဘူး။အဲ့ဒါက fans အားလုံးကိုကျွန်မအားပေးထားတဲ့လူတွေကိုအကြောင်းလေးရှိတယ်ဆိုကျေးဇူးအများကြီးတင်ပါတယ်။